င့်အတွေးကတန်လိုက်လို့ပဲဆွဲငင်ယူနိုင်တဲ့ဓာတ်ရှိတယ်မကောင်းတာတွေပဲတွေးနေရင်မကောင်းတာတွေကိုဆွဲငင်ယူနေတာနဲ့အတူတူပဲကိုတွေးတဲ့အတွေးတွေနဲ့ဆွဲငင်ယူနေကြတာဖြစ်ပြီးကိုဆွဲငင်ယူတဲ့အရာကိုရမှာပဲကိုရနေတဲ့အရာတွေကလည်းကိုယ်တိုင်တွေးခဲ့ပြီးဆွဲငင်ယူဆောင်ခဲ့လို့ဖြစ်တယ်အကောင်းတွေကိုမတွေးနိုင်ရင်အကောင်းတွေကိုဆွဲငင်ယူနိုင်တဲ့ဓာတ်မရှိရင်အကောင်းတွေကိုယ်စီမရောက်လာဘူးဒီတော့ကိုဘာတွေးနေတယ်လဲစဉ်းစားပါကိုဘာတွေဆွဲငင်ယူနေပြီလဲဆိုတာတေချာပြန်စဉ်းစားပါ